အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုတင်ဆက်ပေးမယ့်သတင်းလေးကတော့မနေ့က KNU ရဲ့ပြောခွင့်ရဆိုခွင့်ရှိသူပေါ့နော်ဘရိုဆော့တော်နီကပေါ့နော်စစ်ကောင်စီကိုနောက်တစ်ကြိမ်တွေ့ရင်တော့တွေ့ရတင်ကြိမ်ဒါမဆိုင်မဲ့ဆိုပြီးမှတော်တော်လေးပေါ့နော်အင်တာဗျူးဒီမှာဖြေထားတွေ့ရပါတော့အဲ့ဒါကိုဒီကြော်မျိုးတို့စကားစားဘက်ကပေါ့နော်ဘယ်လိုမျိုးကြည်ကွဲနေကြလဲဆိုတာကိုကျွန်တော်တို့တော်ပြီးမှ reaction လုပ်ကြည့်မှာဖြစ်ပါတယ်နော်နောက်မှာမပုတူရဲ့ကြည်ကွဲစင်နောက်ထပ်ပြီးတော့တစ်ခုတ်ရဲ့သူတို့ကိုဆုံးမထားတဲ့ OLED ဗီဒီယိုလေးကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့ကြော်မျိုးမင်းဘာတွေပြောထားလဲတစ်ချက်တော့တော်ပြီးမှ reaction လုပ်ကြည့်တာပါနော်အဲ့ဆော့တော်နီကဟိုပြောနေရရင်နောက်ထောင်ပြီးတော့စစ်တပ်အနေနဲ့ဟိုတခြားလေးနောက်ထောင်ကြည့်ဆော့တော်နီပြောတော့စစ်တပ်ကလူတရားရှိထိပ်ပဲကောင်းဆောင်နေလေနည်းနည်းနောက်ထောင်ပြီးတော့လူစားပါတယ်ဆော့တော်နီရုပ်တံတွေမှာမိလဲမဖြစ်နေကြတယ်နောက်ထောင်မိလိမ့်မယ်လို့ထင်ပါတယ်နောက်ထောင်ပြီးရင်တော့စစ်တပ်ကဘုံသူကြီးတွေဘုံချုပ်တွေဘလို့များတွေးကြမလို့တော့ကျွန်တော်မသိဘူးခမားတို့အနေနဲ့လဲဆော့တော်နီကိုနည်းနည်းပါလေးကြောက်ပြလိုက်ကြအောင်နော်နည်းနည်းကြောက်ပြလိုက်ကြအောင်ဥမာခမားတို့ကြောက်စီခြင်းလို့အတကုံဖြဲ့ချောင်းနေတာခမားတို့လည်းနည်းနည်းကြောက်ကြောင်းလေးပြကြပါဦးညာတနာပါတယ်သူခမားနော်နည်းနည်းကြောက်ပြလိုက်ကြအောင်နော်ဆော့တော်နီပြောနေတာကြောက်နေတာပေါ့ဆော့တော်နီကိုလက်အုပ်လေးချပြီးကျွန်တော်ကြောက်လာပါပြောပါနေညာကျွန်တော်တို့အဲလက်အုပ်လေးချပြီးကြောက်ပြလိုက်ဦးနည်းလာသူကဗျာအတကုံခမားတို့ကြောက်စီခြင်းလို့ဖြဲ့ချောင်းပြနေတာခမားတို့ကတုတ်တော့တော့မလုပ်ဘူးဆိုတော့သူခမားပြောတာပြောနေအယူကြီးကြနေခဏတော့နေပါလေလုံးဦးမြာဆော့တော်နီကိုကြောက်ပြပေးလိုက်နော်တခါကြီးရစစ်တပ်ကဘိုးချုပ်ကြီးများဘိုးချုပ်တွေဘုံမှုတွေဘုံမှုကြီးတွေခဏတော့နည်းနည်းလေးကြောက်ပေးလိုက်အောင်ဆော့တော်နီကိုမဆော့တော်နီအသက်ကောင်းလို့ပြောနေပြီဆော့ဆက်တွေပြောကုန်ပြီပေါ့ဗျာစီးမိကမ်းမဲ့စီးမဲ့ကမ်းမဲ့စီးလို့ပေါင်းနေကိုပြောကုန်ပြီတော့မကြည့်နဲ့နိုင်ငံရေးသမားကျွန်တော်နားလေတဲ့နိုင်ငံရေးသမားဆိုတာအဲ့လောက်ဒီစီးလို့ပေါင်းလို့မပြောအောင်လို့ကျွန်တော်နားလေခဲ့တာကျွန်တော်တို့အလွတ်တန်းဒီဂျန်လေးတွေကစီးလို့ပေါင်းလို့ပြောလို့ရရင်ရမယ်အလွတ်တန်းဒီဂျုံတန်ပြောရင်တရင်ရေးတော့စီးလို့ပေါင်းလို့ယူလို့မရဘူးဂျုံတန်မှာပြောရင်ကကျွန်တော်တို့ရဲ့ဒီ user opinion တွေကို opinion တွေကိုကကောမဒီဆန်ဆန်ဖြစ်ဖြစ်အစတိုင်ဆန်ဆန်ဖြစ်ဖြစ်ကျွန်တော်ပြောလို့ရပါမယ်နိုင်ငံရေးသမားလုပ်တဲ့သူတွေကလက်နက်ကိုင်းခေါင်းဆောင်တွေအဲ့လိုစီးမဲ့ကမ်းမဲ့စစ်လွတ်ပေါင်းလို့ဒီသူပြောတာကသူပြောချင်တာပြောမယ်ပေါ့နော်သူ့လိုပြောကြနိုင်ပေါ့နော်တိတ်ခါရှိရှိပြောကြပေါ့ပြောခွင့်ရှိလို့ကျွန်တော်နားလေပြောလို့မရဘူးပြောရင်တော့အဲ့ပြောတွေညာရင်ညာသွေးပဲဟိုစော်တော်နီပရိပရာကြီးပြောကုန်ပရိပရာကြီးမဟုတ်တကယ်ဘလို့ရှုတာကြီးချောက်ပြောကုန်ဘလောက်တော့ဘလို့ချက်ပြောရဲဆိုတော့သူကစစ်တပ်ကိုပြောတာမှရတယ်မြို့ကစစ်ကောင်စီစစ်ကွေးစစ်မိတ်ဆာစစ်အာစုံရဗျာရှိသမျှစကလုံးကုံနေတော့တာအဲကုံလေကိုလို့တွေ့ရတဲ့ညင်ဒါမဆိုင်ပဲကွာတော့ခင်ဗျားတို့အနေနဲ့လေ तू တွေ့မဲ့တင်းချိုင်းမှာဒါမဆိုင်ခုတ်မယ်ဆိုတော့ခင်ဗျားတို့လည်းကြောက်ပြလိုက်ဘူး तू ကတင်းချိုင်းမှာတော့တွေ့မှာတွေ့ရတဲ့ညင်ဒါမဆိုင်နဲ့တင်းချိုင်းမှာ तू တွေ့မယ်လို့ပြောတယ်ခင်ဗျားတို့ကြောက်ပြလိုက်နည်းနည်းပါတော့စစ်တပ်ကဗိုလ်ချုပ်ကြီးတွေဗိုလ်ချုပ်တွေဗိုလ်မှုတွေအရာရှိအကုန်လုံးခင်ဗျားတို့လည်းနည်းနည်းပါလေစော်တော်နီအတန်ကိုကြောက်လို့ကြောက်ပြီးစောင်းချုံကွေးနေရပြီကျွန်တော်စော်တော်နီအတန်ကြောက်ကြောက်လို့စော်တော်နီကျွန်တော်ဘယ်လားကြောက်နည်းနည်းလေးကြောက်ပြလိုက်နော်နည်းနည်းတော့ကြောက်ပြလိုက်ဟောဆော်တော်နီကမဟုတ်သူပြောတာအယူကြီးဖြစ်နေတော့ကြောက်ပြလိုက်တစ်ခါလောက်ကြောက်ပြလိုက်နော်တနာဖို့ကောင်းပါလေသူခင်ဗျာပြောနေရတာနော်တွေ့ရတဲ့ချိန်ဒါမဆိုင်အကုန်ပြတ်ရှင်းမယ်လို့ခုတ်မယ်တတ်မယ်ဖြတ်မယ်အာအဲ့လိုပြစ်ကုန်ပြီပြီးတော့နောက်တစ်ခါသူတို့ခုချိန်ထိသင်္ကန်းညင်အောင်လို့ပါလို့ညာတို့ကသူထိထားပြီလား3993 396 तू ထိထားလေသူတို့ထိထားပြီလားဘယ်ဟောင်းမှပြုတယ်ကျွန်တော်သိရတော့သင်္ကန်းညင်အောင်လို့ပါလို့ညာတို့မှာဆော်တော်နီကိုတတ်တယ်တယောက်မှမရှိတော့ဘူးလို့ကျွန်တော်သိရတယ်သူကထိထားရဆိုတော့ကျွန်တော်စဉ်းစားနေတာသင်္ကန်းညင်အောင်ဘောကတတ်တယ်စစ်သားတွေလားဆော်တော်နီသားတွေလားကျွန်တော်နားမလဲတော့ကျွန်တော်တိရစစ်သားတွေလို့ပဲကျွန်တော်တိတာကျွန်တော်တိတာအခုဒီနေ့ထိကျွန်တော်တိရစစ်သားတွေပဲကျွန်တော်တိတာအဲ့ဒါဆော်တော်နီကသူတို့ထိန်းထားပါလေသူကတော့လွတ်တာဗောဗျာဟိုးအဝေးကြီးခင်ဗျာမြက်လူမြင်သူမြင်မရှိတဲ့နေရာလူလိုသူလိုနေရတဲ့နေရာမဟုတ်တော့ဘူးလူမြင်သူမြင်မရှိတဲ့နေရာသွားနေတာသူကတော့လွတ်တာဗောဗျာသူကခင်ဗျာကြီကွယ်မြက်ကွယ်နေပြောနေတယ်လွတ်တာဗောဟိုမြေဒီမှာတိုက်ရတဲ့ PD ကဗမာ PD ကလေးတွေကတော့အတုံးယုံတည်တယ်ကွာသူကတော့လွတ်သွားပြီမဲ့ခုထွက်လိုက်ပြီမဲ့ဗမာ PD ကလေးတွေအတုံးယုံတည်တယ်အဲ့တုံးယုံတည်သူကတော့၃နှစ်လောက်ရှိပြီဒီခန်းထဲမှာထွက်သေးပဲနဲ့ဟုတ်ကဲ့တနက်ကြီးတကားကနဲ့စစ်တပ်ကိုသာနိုင်ငံရေးထွားခိုင်းတာသူတို့ကတနက်ကြီးတကားကနဲ့မီဒီယာသမားတွေကလေရှင်းရှင်းပြောရင်အဲ့ဒီမီဒီယာသမားတွေစောက်အားတွေကြားနေတာမမေးဘူးကျွန်တော်တို့သူပြန်ပြီးပါစစ်တပ်ကိုနိုင်ငံရေးထွက်ပါလို့ပြောရင်ခင်ဗျားတို့ကလက်နက်ဘရော့ချမလို့ခင်ဗျားတို့ကလက်နက်တွေဘရော့ဖြုတ်သိမ်းမလို့စစ်တပ်ကဒီနေ့နိုင်ငံရေးထွက်ရင်ခင်ဗျားလက်နက်ဖြုတ်သိမ်းမလားမနက်ဖြန်လက်နက်ဖြုတ်သိမ်းမလားဒါမှမဟုတ်ခင်ဗျားတို့လက်နက်မဖြုတ်သိမ်းခင်တည့်ရစစ်တပ်မထွက်ခင်တည့်ရမှာခင်ဗျားလက်နက်ဖြုတ်သိမ်းမလားကျွန်တော်တို့မေးပါခောင်းနေချင်းချင်းညှိပြီးမှအဲ့ဒါစစ်တပ်လက်နက်ဖြုတ်သိမ်းလိုက်ကြအဲ့ဒါပြည်သူအတွက်အကောင်းဆုံးပဲဘယ်မီဒီယာမှာမမေးဘူးစောက်အားတွေကြားအခုကြတော့မမေးတာစစ်တက်ကအရင်သိနေနော်စစ်တက်ကအရင်လည်းနဲ့ချလိုက်ရနော်ပြီးသွားပြီနည်းမမေးတာလားမမေးချင်တာလားဖားရရင်ဖင်ခံနေလို့လောက်သိအဲ့လိုပဲမေးအဲ့မီဒီယာပါလိတဲပဲပြောရနော်နောက်တစ်ခုကအသွင်ကူးရရေးကာလတရားမျှတမှုကိုရင်ဆိုင်ရန်တဲ့ဆိုတာစစ်တက်ကိုတဲ့စစ်တက်ကလူကြီးကမင်းတို့လှုပ်ထားကုန်အကုန်လုံးကိုစစ်တက်လှုပ်ထားသမျှအရာမင်းတို့စစ်တက်အကုန်လုံးအရေးယူခံဟာခမရစစ်တက်ကတော့အရေးယူခံဆိုတော့အဲ့ဒီစစ်တက်ကအရေးယူခံဆိုရင်အဲ့ပီဒီရက်တွေအဲ့တရားရင်သားလက်နက်ကိုင်းတက်ပြတ်လို့တေးသွားကြရတဲ့လူငယ်ပေါင်းများစွာရဲ့အတွက်ကဘယ်မေးလို့ရမျက်တာကိုခံရလဲအဲ့လိုပဲကျွန်တော်မေးတော့ကဲယူလေးကျွန်တော်မေးတာနည်းနည်းတော့ဂျိုင်းနေနော်ကျွန်တော်နည်းနည်းဂျိုင်းနေတယ်ဂျိုင်းနေတခါကျစိတ်တူလို့ဂျိုင်းနေခမရသူများကိုတာဝန်ခံခိုင်ကိုလည်းတာဝန်ခံရတဲ့တတိရှိရတယ်လေအကိုကျတော့ဘာမှမလုပ်ဘူးသူများကကြမင်းတို့ထွက်မင်းတို့ထွက်မင်းတို့ဘလောက်တော့ခမရဘလောင်ပလိယောက်ျားမဟုတ်လို့ဆိုတာစဉ်းစားကြည့်နော်အဲ့လိုလူမျိုးတွေပြတခါကျတော့တော်တော်လေးနောက်ဘက်ကတော့စော်တော်နီတို့ကပြောနေအဲ့ဒါအိုက်ချက်သုံးချက်စော်တော်နီကပြောရတယ်နော်ပြီးတော့စစ်တပ်နဲ့သူတို့ဆွေးနွေးကြအကြောင်းမရှိဘူးပေါ့ဗျာပြီးရင်စစ်တပ်နဲ့သူတို့ဆွေးနွေးနေတာမရှိဘူးတဲ့ဟို
ตัวตระเรนี่อ่ะถั่วเนี่ยใช่เปล่าไอ้โหบมาตระเรนถั่วเนี่ยตะคู่ใช่อ่ะแล้วบาเลยสรุปกะเย็นนั้นน่ะไง3ป่วยเนี่ยสิดาเนี่ยซูนี้นี่เด้สรุปแช่ตระเรนถั่วล่ะถั่วเรามีเดียเนี่ยวายมีอะตุบดีอูเด้เนาะสิดาเนี่ยกินแล้วน่ะไงพวก KN KNU 3ป่วยสายซูนี้หมู่นี่ชื่อนี่เลยสรุปแล้วตระเรนนี่โหบมาถั่วนี่3ป่วยสายซูนี้พี่แล้วเหมียวนี่เคสเอาน้อสุดเลยตบอดูญีหมู่จ้ะน้อสุดเลยรู้ป่าวสาธิตพ่อเปียไอ้ตัวตระเรนถั่วนี่เด้พ่อสรุปซอดอรี่อ่ะบาเลยสรุปไม่ตีอูเด้ तू ไม่ตีอูเด้เอามาเปียวตัวต้องไม่ได้ซื้อเนื้อมุสลิมไม่ใช่อู้ตีแล้วไม่ตีอู้เปล่าจินาชอบบอกนี่ล่ะรู้เลยสรุปด่าเลยตัวไม่ตีอู้สรุปเปล่าจินา KNU เนี่ยก็ KNU เนี่ยสิดาเนี่ยซื้อนี่ล่ะไม่ใช่อู้รู้ตัวเปล่าด่าเว้ยไม่ใช่อู้ตัวไม่ตีอู้ด่าเว้ยสิดากูดูถั่วแล้วซอดอนี่อ่ะไอ้หลูนี่ก็เปล่านี่สิดากะโบจูดิโบจุดิโบยยาชื่อนี่เนี่ยแหละซอดอนี่โจ่เองแหละจ่อปะเลยจ้ะไม่จ่อปุ๊ซอเองแหละสิดาสรุปด่าเว้ยกว่าเลยป่ะจ้ะกูตัวอ่ะเม้บี้ๆนี่ขะมะรู้ขะมะสิดากะหลูนี่ปะปะเสสริใส่ขอပြောซุบี้ตัวไปเนาะဘမလဲစတန်ဒါအာမီလို့ဘမလဲစစ်ခွေးစဥမိစာစစ်ရုပ်အာတန်းစုံတော့ကျွန်တော်ပြောတာတော့ပြောတာကျွန်တော်မပြောတာအဲ့လောက်ထိပပစစ်စိုက်ပြောတော့တွေ့ရစင်းဒါမှမဟုတ်အကောင်လို့တတ်မှာကွာတော့အဲ့လောက်ထိအောင်ပြောတာကဲစစ်တပ်ကဘုံဘူးတွေဘိုးတို့တွေတက်ကအရာရှိကြီးခဲ့တယ်နေစော်တော်နီကိုကြောက်ရင်လည်းကြောက်ပြကြမကြောက်ဘူးဆိုလဲစစ်တပ်ဆိုတာဒါပဲကွာလို့ပြလိုက်တော့နှစ်လမ်းပဲရှိတယ်အဲ့လိုမျိုးပဲဟိုလိုလိုဒီလိုလိုလုပ်နေရင်တော့ကျွန်တော်ပြောမှရှင်းရှင်းလေးထပ်ပြီးစော်ကားတာခံအောင်ပါပဲအချင်းချင်းခံရအောင်ပါစော်ကားတာခင်ဗျာအယူတွေကအယူကရက်ွက်ထဲမှာထိုင်ပြီးအော်ဂျင်နယ်အော်နီတာကိုကြာလိုက်ကိုလက်လို့ပေးလိုက်လို့ရှိရင်ခွန်းတော့ခွပြပေးလို့ရတယ်ဒါပေမဲ့ကြာလိုက်အယူော်ရတာကဲဒါတော့ဗောနော်ကျွန်မတို့ကဒီဆော်တော်နီယာမနေ့ကအင်တာဗျူးမှာစစ်တပ်တွေကိုတွေ့ရတင်ကြိုင်ဒါမဆိုင်လို့ပြောပြီးမှအင်တာဗျူးဖြည့်သွားတဲ့ဟာတွေဗောနော်အဲ့ဒါတော်တော်လေးပေါက်ကွဲနေကြတာဖြစ်ပါတယ်နော်အဲ့တော့ကရင်တွေကတော့ကျုံးသွားပြီဗောနော်ဒီတစ်ခေါက်ပွဲကြရင်တော့ကျွန်တော်ကြည့်ရမှာဗောနော်ကရင်တွေဘယ်တော့ပြစ်သားလဲဆိုတော့ဟုတ်ပြီကျွန်တော်နောက်ထပ်ဗောနော်ဒီမမဘူတူရဲ့ YouTube ချောင်းဗီဒီယိုလေးတစ်ချက်လောက်ကြည့်လာအောင်နော်မန္တလေးချင်းလည်းဘလို့ရှိလဲမန္တလေးပြည်ထောင်စုဘက်မှာနေအိမ်တွေဖျက်ခံရတာဟုတ်လားဆိုပြီးဝိုင်းမိနေကြတဲ့အမျိုးတွေတက်ပါအဲပြည်ထောင်စုဘက်မှာမဟာဒါအလိုက်နဲ့မလွတ်လို့မဟာဒါအလိုက်နဲ့နေဘက်မှာပါဝင်နေလို့ဆိုပြီးတချို့ကိုဖယ်ခိုင်းနေတယ်ဆိုပြီးတော့ကြားရပါတယ်ဟုတ်ပါတယ်နော်အဲမန္တလေးမှာတော့အခြေအနေမကောင်းပါဘူးမန္တလေးမှာအခြေအနေမကောင်းပါဘူးအခုမန္တလေးမှာရှိတဲ့ပြည်သူအားလုံးကြီးပါအတော်များများပေါ့လေနော်အကုန်လုံးတော့မဆိုးဘူးမသုံးဘူးကျွန်မပြည်သူအတော်ကြီးပါလမ်းမပေါ်ထွက်လာကြပါလေပြည်သူတွေလမ်းမပေါ်ထွက်လာကြတယ်ကျွန်မကိုယ်တိုင်လမ်းမပေါ်ထွက်လာရတယ်ကျွန်မကိုယ်တိုင်လည်းအများနည်းတူလမ်းမပေါ်ထွက်လာရပါတယ်ဘာလို့ကြားလဲဟာနော်အားလုံးဟာခုခံကာကွယ်ဖို့အတွက်လက်နက်ကိုယ်တိုင်ဆက်ကမ်းလို့ပေါ့နော်ခုခံကာကွယ်ဖို့အတွက်ခုခုကိုစိတ်ဖြစ်ဖို့အတွက်ကိုမှရှိရတယ်ကိုမှရှိရဟာလေးတွေနဲ့ကိုမှရှိတယ်ဆိုတော့ဘာလည်းမသိနော်ဘာလက်နက်လားလမ်းမပေါ်အားလုံးကြီးပါထွက်လာကြပါတယ်တခြားနေရာတွေတခြားမျိုးနယ်ဒေသတွေမှာဘလို့နေလဲမသိပေမဲ့ကျမတို့မန္တလေးမှာတော့အားလုံးအချင်းချင်းရှိပါတယ်လူတူအားလုံးနေပါလမ်းပေါ်ထွက်လာကြပါပြီဘာလို့လဲဆိုတော့အိမ်ထဲမှာကမီးပြက်တယ်ကအရန်ပုတ်တယ်ဘာမနေနိုင်တော့အဲ့ဒါဘာသွားပြောလေကွမ်းမဲလမ်းပေါ်ထွက်ပြီးထိုင်နေရတယ်ကျမကိုဟန်ရရက်တောင်လေးခိုင်ပြီးတော့မီးပြက်တော့အရန်ပုတ်တော့နော်အဲ့ဒါဘိုက်စစ်တနာလေးမတော့နိုင်ဖြည့်ပြီးတော့ဘိုက်စစ်တနာနော်မရှိတော့နော်ညာဘက်မီးပြက်ပြီးသွားတယ်အခုလမ်းကြီးညာအိမ်လိုက်ပြီးပါလူတိုင်းပြီးပါရက်တောင်လေးတွေကိုစီကိုင်းပြီးတော့တချို့ကတန်ကားလေးတွေကိုင်းပြီးတော့တဘာဝတန်ယူခုခံဖို့တလမ်းပေါ်ထွက်လာကြပါတယ်လို့ကဲဒါတော့နော်ဒီအဘသမီးရအမအဘအမကိုပဲနဲ့နော်ဒီပူရလောက်ကိုစာဖွဲ့နေနော်ဟုတ်ပြီအားလုံးပဲပေါ့နော်ဒီဗီဒီယိုနောက်ဆုံးမှာတော့ဒီဘောမနှစ်ယောက်ကိုဒီဦးလေးကိုတစကားတစ်ခုကိုပြောခိုင်းလိုက်ပါမယ်နော်ကဲမိသားစုများအားလုံးမင်္ဂလာပါလို့မင်္ဂလာပါဦးလေးတိုင်းရင်သားညီကောင်တော်များနဲ့လက်နက်ကိုင်တိုက်ပွဲဝင်နေတဲ့ညီကောင်တော်များနဲ့နော်စိတ်ချမ်းသာရင်ကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့နော် PDF ကလေးတွေရောခုနပြောတော့ဒီထောက်ဖို့လုပ်နေတဲ့ဒီတော်လိုက်ရေးမှာပါဝင်တဲ့လူအားလုံးများပုပ်ဖို့များများမျက်တည်ဖိတ်ကြပါစေလို့နော်ဦးလေးဆုတောင်းလိုက်ပါတယ်โอเคครับนี่ก็เห็นแล้วอุลีก้อมมาลาลายีနေကြတဲ့ခွေးနိဘိန်းနေပေါ့เนาะခွေးနေနိဘိန်းနေပေါ့ခွေးဆိုတော့လဲခွေးတော့ပဲအတီးတီးอ่ะအတိမှာပေါ့เนาะอุลีโอ้တဲ့အရက်တိုက်ပြီးတော့ပြော highlight ရပြန်ပြီတဲ့อุลีอ่ะအရက်မပြောနဲ့ဘီရတော့မတော့ဘူးကဲစက်လိုက်နဲ့ကုန်းကလွယ်လို့ဘာမှမလုပ်ဘူးเนาะอุลีอ่ะမှားနာဟိုပဲလုပ်တယ်မှားနာပဲပြောမယ်เนาะဘာဖြစ်လို့ဒီစစ်မှုပဋ္ဌာန်းမနေရလဲဆိုတော့อุลีတို့နေခဲ့တဲ့ဒေသမှာဆိုအင်ဂျီ30လောက်ပဲရှိတာမှာကျော်တော့ဆွဲခံရတယ်နော်မဲကိုကိုယ့်ကိုမနိုင်ခိုင်းဘူးကိုယ်တိုင်မနိုင်ရပဲနဲ့သူတို့ကကုန်းဆိုဘယ်သူမဲပေါက်တယ်ဆိုလာခေါ်သွားတယ်နော်30 30 30 40တောင်းတယ်ဟုတ်တယ်ဒါအမှန်နေဒါတွေကိုဦးလေးမခံနိုင်လို့ပြောတာနော်ကို့အကြီးရွာတွေမှာမိကြီးရှိုးကြတော့နော်ဟိုအသက်ကြီးရွယ်အိုတွေနော်နေစရာစားစရာမရှိလို့
ငိုကျွေးနေတဲ့အတန်ကြီးမင်းတို့နားရီမကြားရဘူးလားပေါ်မာကြီးဟင်မင်းတို့တွေကကိုပေါင်ပေါ်မိကြမှာပူမှန်းတိမဲ့ကောင်းနေလားမင်းတို့အလဲလဲရောက်ပါပဲလေဟုတ်တယ်ပူနဲ့ပြီးတော့ငါဆိုတဲ့ကောင်ကအမှန်တရားကိုပြောတာငါစာမတက်ဘူးဥပဒေနားမလဲဘူးနော်ဘာကြောင့်ငါဒါတက်ပြောတာလဲဆိုတော့ဘလို့မှမခံနိုင်တော့ဘူးနော်လူလူရင်းကိုရင်းစာစိတ်မရှိတဲ့မင်းတို့ရဲ့ခွေးအုပ်စုကြောင့်ဒုက္ခရောက်တဲ့ပြည်သူတွေအများကြီးဖြစ်နေတယ်ဟုတ်တယ်နော်မင်းတို့ကလူစားစားပြီးလူအတီတရားကိုမသိဘူးသိတဲ့လူတက်ပြောပြန်တော့လဲမင်းတို့ကလိုက်ဟောင်းတယ်ပုံလည်းမတင်ရဘူးနော်ကျုပ်လည်းမပြရဲဘူးဗီဒီယိုလည်းမရှိဘူးတယောက်ရေးထားသေးတယ်နေရာကိုပြောလိုက်တဲ့ငါနေရာလည်းပြောမယ်မင်းပုံတက်လာခဲ့မင်းလာမဲ့လမ်းစိတ်ကိုလည်းပေးမယ်ကဲဗျာနော်အချိန်မျိုးတက်လာခဲ့မင်းပုံတက်တဲ့အချိန်ကြရင်မင်းရေးလာခဲ့ဘယ်နေရာလဲဆိုတာအတိအကျပြောမယ်တဲတဲချင်းပေါ့ကွာဟုတ်တယ်မလားတဲတဲချင်းယောက်ျားတွေပဲနော်လေးတောင်ဝက်ပစိုးကိုစီးထားတာသုံးတောင်ဝက်လုံကြီးဝက်ထားတဲ့လူမဟုတ်ဘူးကွာနားလဲလားကဲနော်အဲ့ဒါကြီးပဲမပြည့်စည်သေးဘူးကိုပြည်သူတွေဒုက္ခရောက်နေတာကိုငါတို့လားလက်ပိုက်ဘယ်တော့မှမကြည့်ဘူးအခုလေးစားပါတယ်ဦးလေးဒီလိုပြောနေမကောင်ထောက်ဖို့ဘဝရအောင်ငါစူးစမ်းနေတုံးမင်းတို့နားလဲလိုက်မင်းတို့ကောင်မျိုးတွေရှိရနော်အမြင့်ကိုဖြတ်ပြစ်ပါဘယ်တော့မှနောက်မဆုတ်ဘူးဘယ်တော့အခါမှနောက်ဆုတ်မယ်ဆိုတာမရှိဘူးကြိုက်တော့ဟောင်းမကြည့်နဲ့တက်ဆဲလိုက်ဂယုမဆိုင်ဘူးโอเคဒါကတော့ PDF2 ချစ်တယ်ဦးလေးရေစကားတန်နေပြီဖြစ်ပါရယ်เนาะအမသူရွေချက်တော်တော်မိုက်တယ်เนาะထောက်ဖို့တယောက်ဖြစ်ဖို့သူစူးစမ်းမယ်လို့ပြောတာရှိတယ်ပေါ့เนาะအဲ့တော့တော်တော်လေးလေးစားဖို့ကောင်းပါတယ်အများနဲ့ပဲပေါ့เนาะ PDF2 ကိုကောင်းကောင်းပြောပြီးမှပေါ့เนาะပြောပြီးပြီဆိုရင်သူကဟိုဘက်ရက်ွက်ကိုပါအတကုံလော်တာပေါ့เนาะโอเคဒီနေ့ဗီဒီယိုစဆုံးကြည့်ပြီးတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာညနေကျမှကျွန်တော်တို့ဗီဒီယိုတစ်ပုဒ်နဲ့ပြန်တွေ့ကြမှာเนาะ